ไปไปเยคายอดีตถ่าไปส่งเนี่ยสออะสิเปลี่ยนจ้ะว่ะเออดีอ่ะอเมียนดิขณะกูเนี่ยไปตุ้ยกูผิดตัวฮะอ้าวอสิเป็ดตาเนี่ยตะสักกูอ่ะอวาท้องเฉยไม่ใช่เอ็งเนี่ยตะสักกูก็ดีอ่ะอวาท้องเฉยมั้ยเต็งน่ะยังเจ็ดล่ะสรุปอสิไม่ใช่ขณะกูก็เจ็ดแต่แม้ยังเป็ดน่ะมีเราไม่เจ็ดฮะอภิสรุปชื่อเซเว่ตอสิกขันเอาสรุปยังเป็ดรู้สรุปเซเว่ตอสิกขันเนี่ย အမျိုးရင်းတွေ့မယ်ဆိုလို့ရှိရင်အရန်ပိန်နေတယ်နော်စားစားဟိုပိတ်လိမ့်နေရပဲအမြဲတမ်းပြောခင်ရတယ်အဲ့တော့ဒီဆိုရင်ဖုန်းကိုမရှိမဖြစ်ပဲအရန်လိုအပ်တယ်ပြီးတော့ဖုန်းနဲ့ပတ်သက်တဲ့ တခုပြီးတခုဝယ်ပြီးတော့တုံးနေရဆိုတော့ဒီမျိုးဆိုင်ဆိုင်ထဲမှာအကုန်လုံးအစုံလဲရတယ်အဲဒီလိုရှင်တဲ့အရာလေးလည်းရှိရဲဆိုတော့ဒါတော်တော်လေးကိုစုံနေလို့ပြောရမှာဟာဖုန်းကမင်းနိုးလာတယ်မျက်နှာနဲ့ကက်တာဖုန်းမယ်ဖုန်းကတည်းဒီလိုအလုပ်ကိစ္စတွေဒါမှမဟုတ်ရှင်တကယ်ချင်းနဲ့ ဟုတ်ကပါလေအရန်ကြိုက်တယ်ပြီးတော့နောက်လောက်ကပေါ့ပါလုံးဝမရှိမဖြစ်ပဲသူတို့အားအရန်ကုန်တဲ့နေကုန်တုံးနေရဆိုတော့ဟုတ်ပြန်ခွဲကြတော့ဒီအခုဒေးတိုင်းမှာအက်တီဗီတီစီဝင်နေရတယ်ပေါ့နော်အဲ့တော့ဒီမစ်စင်ယူဂတ်မြန်မာအတွက်လည်းဒီမအားမလက်တဲ့မအားမလက်တွေလည်းဖြစ်နေရပါဟုတ်အဲဒီအရာထွားရတယ်မှာပါတယ်ဒါပေမဲ့ဒီကကြောင့်ငယ်ငယ်လေးကအစာအရန်ကြီးများတယ် အခုဆိုလဲဒါဒီဝိတ်ပြန်ချတာအရှိမအလဲမှာပေါ့နော်ဒီတရားတစ်ဆက်ကိုပေါ့အဲ့မှာအစီလေးတွေဝင်လာပြီးတော့နည်းနည်းပြည်လာတဲ့ခဏကိုရပ်လာသေးတယ်အဲ့တော့ကလည်းမကြိုက်တာမဟုတ်ကြိုက်တယ်အခုကျတော့ဒီ ဘိုက်ရဲ့ခါရဲ့အဓိကထားပြီးစောင့်နေအောင်ဆိုအခုအစီပြန်ကြပါအဲ့တော့ဒီကိုအမြဲတမ်းဒီခဏကိုနဲ့ပဲတွေ့ကြည့်ဖြစ်သွားဟာအဲ့တော့အစီပြန်တာတရားတစ်ဆက်ကအဝါဆုံးချိန်ပဲအင်းတရားတစ်ဆက်ကတော့ဒီရဲ့အဝါဆုံးချိန်ပဲဟုတ်ကဲ့ဒီကကြတော့ဒီကအစားလဲရွေးရပြီးရင်ဒီက အစားကိုအရန်ခုမင်းနေတဲ့မှာမပါဘူးစရင်တုတ်ခနဲ့စိတ်ခနဲ့ပဲစားဆိုတော့အဲ့ဒါကြောင့်ဒီအရန်ဝေးမတက်တာတင်တယ်ဒါပေမဲ့အလဲမှာဒီပြောတဲ့တရားတစ်ဆက်ကိုအထိရောက်ပြီးဝေးတက်သွားရဆိုတော့အဲ့ဒါတိတိမြအောင်စားကြင်နေရအဲ့တကယ်ဒီမထိန်လိုက်ဘူးဆိုရင်တရားတစ်ဆက်ကိုထကြော်သွားမှာကြော်သွားမှာဆိုလည်းတိနေဆိုတော့အဲ့အချိန်ကအရန်စားလို့ကောင်းတဲ့အချိန်ပါစားစားအရန်ကောင်းတဲ့အရန်လောကမှာအရန်
ဟိုအစီမရှိတဲ့ခဏကိုတော့ကြိုက်တယ်ဒါပေမဲ့အရန်ပိတ်နာပြီးတော့မကြိုက်ဘူးဟာဒီအဝတ်စားဝတ်သက်ချင်ကြရင်ပို့ပြီးတော့သဘောကျတယ်ဆိုတော့ဒီတော့ကဒီကားပေါ်လာလေးတွေနာပြီးတော့ဒီလိုချက်ပြုတ်လေးတွေအခုနောက်ပိုင်းအရန်ခက်စားလာဆိုတော့ဒီချိန်မှာဒီဝေးချထားတဲ့အစီမရှိဘူးဆိုရင်အဲ့ဒါအရန်ဝေးရလာတယ်ဆိုတော့ဒီချိန်မှာတော့အရန် ကိုပြည့်တဲ့အစီအစဉ်ချိန်ပေါ့ဟုတ်ဟုတ်အဲ့ဒါဆိုရင်လည်းအမတယောက်ပဲဒါပေမဲ့သူလဲပိတ်တာမပါဘူးသူတို့ကကျမ်းမာတဲ့ခဏကိုယ်တွေတော်တော်ရည်ရည်တိကျတယ်အဲ့လိုပိတ်တာပေါ့ဟုတ်အဖေဆိုလို့ရှိရင်ဆေးဘက်တော့စစ်ခိုင်းအဲ့ဆိုအရန်ပိတ်လို့ဆိုပြီးတော့ဆေးဘက်တော့စစ်ခိုင်းညာဒါမဲ့နောက်ပိုင်းတော့သူမော်ရယ်ခဏကိုယ်ဆိုလက်ခံသွားရည်နေပါပါဆိုတော့ဒီအမြဲတမ်းဆေးဘက
ဒီအမျိုးတွေပေါ့ဒီအမျိုးတွေအမျိုးတွေနဲ့တွေ့မယ်ဆိုလို့ရှင်အရန်ပိန်နေတယ်เนาะစားစားပိန်လိမ်နေရအမြဲတမ်းပြောခင်ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာဒီကဒီသူတို့လည်းတွေ့နေရဆိုအလုပ်တွေလည်းတာလည်းမြင်နေဆိုတော့ ဘာလို့လဲမိုးရခဏကိုဆိုတော့ဒီလောက်ပဲနေမှာပေါ့ဆိုပြီးတော့တိတ်တော့မပြောတော့အရင်တော့ရမ်းပိန်လိမ့်နေအရင်ရုပ်ဆိုးရယ်ဆိုပြီးတော့အမျိုးတွေရမ်းပြောတာ။ဒါပေမဲ့ဒီကကျတော့အရမ်းပိန်လိမ့်ပြီးတော့ကျန်းမာတဲ့ခန္ဓာကိုယ်မဖြစ်မှာအရင်ကြောက်တာအရင်တော့ကဒီအရှိမှာတော့ဒီအရမ်းပိန်နေ။အခုကကျတော့ဒီကဂျင်ရောစော်တယ်ပြီးတော့အစားလဲရှောင်နေဆိုတော့ဒီပိန်နေဒါပေမဲ့ဒီဟိုပြန်မှာမဆ
ဒီလိုမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ဒီပင်မနဲ့ကြားရတဲ့အနေကိုဒီပိတ်တဲ့တေတူကိုစိတ်မကွက်ရအောင်စိတ်မပြက်ရအောင်လဲတိတ်စိတ်ကစားဂျိုးစားနေတဲ့အတွက်ကြောင့်မလို့ဒီကိုထပ်ပြီးတော့ချစ်ပေးချပါအောင်အပေးချပါအောင်တကယ်လို့ဒီအမားလေးတွေအားနှက်ချက်တဲ့အားနှက်ချက်လေးတွေတွေ့လို့ရှိရင်လည်းဝေဖန်ပေးချပါအောင်လို့ပြောချင်ပါတယ်ပြစ်ပါ